ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။ဂျပန်အစိုးရဟာတာဝန်ပြီးဆုံးပြီဖြစ်တဲ့မြန်မာနိုင်ငံဆိုင်ရာဂျပန်သံမတ်နေရာကိုနောက်ထပ်သံမတ်သစ်မစေလို့ပဲတနမန်ဆက်ဆံရေးအဆင့်လျှော့ချလိုက်တယ်လို့ဂျပန်သတင်းတွေမှာဖော်ပြပါရယ်။ဒါဟာ2021ခုနှစ်ဆီယနာသိမ်းပြီးနောက်ပိုင်းမှာဂျပန်ဘက်နဲ့မြန်မာနဲ့ဆက်ဆံရေးအပေါ်မှာအပြောင်းလဲလှုပ်လာတာဖြစ်ပါရယ်။ဂျပန်သံမတ်အီချီရိုမာရူယာမာဟာမြန်မာနိုင်ငံဆိုင်ရာဂျပန်သံမတ်ကြီးအဖြစ်တာဝန်ယူခဲ့ပြီးအခုလာထဲမှာပဲသူ့ရဲ့တာဝန်ကပြီးဆုံးသွားပြီဖြစ်ပါရယ်။ဂျပန်သံမတ်သစ်သားဆေးလို့မယ်ဆိုရင်ရွေးကောက်ခံဒေါအောင်ဆန်းစုကြည်အစိုးရကိုဖယ်ထုတ်ပြီးအာဏာသိမ်းထားတဲ့စစ်တပ်ရဲ့အသိအမှတ်ပြုမှုလိုအပ်လာပြီးတစ်ဖက်မှာလည်းဂျပန်နိုင်ငံအနေနဲ့ထောက်ခံသလိုဖြစ်နိုင်တယ်လို့သတင်းမှန်သတင်းရင်းမြစ်တွေကဆိုတယ်လို့ပြောကြားထားပါတယ်။ဒါပေမဲ့ဂျပန်နိုင်ငံအတွက်မြန်မာနိုင်ငံရဲ့အရေးပါမှုဟာပြောင်းလဲသွားမှာမဟုတ်သလိုစစ်ကောင်စီကလည်းဒီကိစ္စကိုနားလည်အောင်ရှင်းပြထားတယ်လို့ဆိုပါတယ်။လက်လက်သွားတဲ့ဂျပန်သံမတ်နေရာအတွက်ရန်ကုန်ဂျပန်တန်ယုံမှာရှိနေတဲ့ရှီကိုယိုရှိတာကဲကတန်ယုံတာဝန်ခံတဦးအနေနဲ့ဆက်လက်ဆောင်ရွက်သွားမယ်လို့ဖော်ပြပါရယ်။ဂျပန်တန်အမတ်ကြီးအီရှီရိုမာယူယာမာဟာမြန်မာနိုင်ငံဆိုင်ရာဂျပန်တန်အမတ်အဖြစ် 2018 ခုနှစ်ကစတင်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါရယ်။မြန်မာမှာစစ်တပ်ကအာဏာသိမ်းတဲ့2021ခုနှစ်ကစလို့၄နှစ်တာနီးပါးကာလအတွင်းမှာမြန်မာနိုင်ငံထဲမှာရှိတဲ့ဂျပန်နိုင်ငံသားအနည်းဆုံး3ယောက်ဖမ်းဆီးထိန်းသိမ်းခံခဲ့ရတယ်လို့ဂျပန်သတင်းတွေကဖော်ပြပါရယ်။ဖမ်းဆီးခံရသူ3ဦးမှာသတင်းထောက်2ဦးအပါအဝင်နောက်ထပ်တစ်ယောက်ကတော့အီရန်ကုမ္ပဏီရဲ့အကြီးအကဲကာဆာမတ်ဆူဖြစ်ပါရယ်။ဂျပန်သတင်းထောက်ယူကီခီတာဆူမီကပထမဆုံးဖမ်းဆီးခံရတဲ့သူဖြစ်တယ်လို့2ကြိမ်ဖမ်းဆီးခံခဲ့ရတာပါ။2021ခုနှစ်ဖေဖော်ဝါရီမှာဂျပန်သတင်းထောက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကရိုက်နှက်ဖမ်းဆီးခဲ့ပြီးပြန်လွှတ်ခဲ့ပေမယ့်ဧပြီလမှာထပ်မံဖမ်းဆီးခဲ့ပါတယ်။နောက်ထပ်သတင်းတောက်တစ်ယောက်ဖြစ်တဲ့တိုရိုဘူဂိုတာကတော့2022ခုနှစ်အတွင်းတောင်တကုံဆန်နပ်ဖော်ထုတ်ပွဲမှာမြန်မာနိုင်ငံသားတွေနဲ့အတူဖမ်းဆီးခံခဲ့ရပါတယ်။စီးပွားရေးသမားဖြစ်တဲ့ဂျပန်နိုင်ငံသားအီရွန်ကုမ္ပဏီအကြီးအကဲကာဆာမတ်ဆူကတော့စစ်ကောင်စီကတတ်မှတ်ဆန်စည်းနှုန်းထက်ကျော်လွန်ရောင်းချတယ်ဆိုတဲ့စွပ်စွဲချက်နဲ့2024ခုနှစ်ဇွန်လထဲမှာဖမ်းဆီးထိန်းသိမ်းခဲ့တာဖြစ်ပါတယ်။လက်ရှိမှာဒီ3ဦးစလုံးကမြန်မာနိုင်ငံဆိုင်ရာဂျပန်တန်ယုံရဲ့ဈာဝင်ဆေးဆက်ပေးမှုနဲ့ပြန်လည်လွတ်မြောက်ခဲ့ပြီဖြစ်ပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်အာဏာသိမ်းမှုနောက်ပိုင်းဂျပန်အစိုးရဟာဆေးရနာသိမ်းမှုကိုရှုံချကြောင်းတရားဝင်ထုတ်ပြန်ကြေညာခဲ့ပြီးဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့ဆန္ဒပြသူတွေကိုဖမ်းဆီးချုပ်နှောင်မှုတွေအပေါ်ပြင်းထန်စွာရှုံချကြောင်းဖော်ပြခဲ့ပါတယ်။တစ်ဖက်မှာတော့အနောက်နိုင်ငံတွေနဲ့မတူပဲဂျပန်နိုင်ငံဟာမြန်မာစစ်တပ်နဲ့ဆက်ဆက်သူတွေရဲ့စီးပွားရေးလုပ်ငန်းတွေအပေါ်ပိတ်ဆို့အရေးယူမှုတွေမလုပ်ခဲ့ဘူးလို့လည်းသတင်းရင်းမြစ်တွေကထောက်ပြကြပါရယ်။ဆီယနာသိမ်းမှုနောက်ပိုင်းအမေရိကန်၊ဥရောပနိုင်ငံအများစုနဲ့တောင်ကိုရီးယားနိုင်ငံတို့ဟာစစ်ကောင်စီနဲ့တနမန်ဆက်ဆံရေးအဆင့်လျှော့ချထားပြီးအမေရိကန်၊ဗြိတိန်၊ကနေဒါနဲ့ဥရောပသမဂ္ဂတို့ကအာဏာသိမ်းစစ်ကောင်စီနဲ့စစ်တပ်အရာရှိတွေစစ်တပ်နဲ့ဆက်နွယ်နေတဲ့လူပုဂ္ဂိုလ်ဖွဲ့စည်းတွေကိုအရေးယူပိတ်ဆို့မှုတွေပြုလုပ်ထားတာဖြစ်ပါရယ်။ထိုင်းမြန်မာနှစ်နိုင်ငံအဓိကကုန်သွယ်ရေးလမ်းကြောင်းတစ်ခုဖြစ်တဲ့မြောက်ရီကော့ဂရိတ်အာရှလမ်းမကြီးကိုပြန်လည်ဖွင့်လှစ်ဖို့အခုစက်တင်ဘာလ24ရက်ကဒေတာအတွင်းတိုင်းဒါလက်နက်ကိုင်အဖွဲ့တွေအလို့သဘောတွေ့ဆုံဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။ကရင်ငင်းချမ်းရေးကောင်စီ KNLAPC နဲ့ကရင်အမျိုးသားစည်းရုံး KNU ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA နဲ့ကရင်နယ်ခြားစောင့်တပ် BGF တို့တွေ့ဆုံဆွေးနွေးခဲ့တာပါ။အာရှလမ်းမကြီးပြန်ဖွင့်နိုင်မှုအတွက်တိုက်ပွဲတွေဆက်မဖြစ်ဖို့နဲ့စစ်ကောင်စီကစစ်ကြောင်းတွေထိုးမလာဖို့စတဲ့အချက်တွေကိုထည့်သွင်းဆွေးနွေးကြတယ်လို့ဆိုပါရယ်။ထိုင်းမြန်မာနှစ်နိုင်ငံအဓိကကုန်သွယ်မှုလမ်းကြောင်းတစ်ခုဖြစ်တဲ့မြောက်ရီကော့ဂရိတ်အာရှလမ်းမကြီးပေါ်မှာနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်အဆိုပါလမ်းပိုင်းကိုအသုံးပြုခွင့်ပိတ်ထားတာဟာနှစ်နှစ်နီးပါးရှိနေပြီဖြစ်ပါရယ်။အဆိုပါအာရှလမ်းပိုင်းပိတ်ထားတာကြောင့်တခြားလမ်းပိုင်းတွေဖြစ်တဲ့မြောက်ရီကျော်ကိုထုတ်ကိုကိုလမ်းအပါအဝင်နေသားဆောင်တက်ကပေါက်လုပ်ပေးထားတဲ့38လမ်းနဲ့ကျုပ်တောင်လမ်းနုကနေသွာလာနေပြီးလမ်းပိုင်းကြမ်းတမ်းမှုကြောင့်လက်ရှိမှာရခိုင်ဒေါနာတောင်တက်လမ်းကိုအသုံးပြုသွာလာနေရတယ်လို့သိရပါတယ်။အရင်ကထိုင်းနိုင်ငံဘက်ချမ်းကကုန်ပစ္စည်းတည်ယူရမှာကုန်စီတန်းကိုငွေကျပ်သသိန်းဝင်ကျင်သာရှိခဲ့ပေမယ့်အာရှလမ်းမကြီးပိတ်ပြီးနောက်ပိုင်းမှာတော့ကုန်စီတန်းကိုငွေကျပ်10သိန်းကျော်အထိပေးနေရတယ်လို့သိရပါတယ်။တိုက်ပွဲမဖြစ်တဲ့ဒေါ်ရင်းလမ်းတွေကနေသွာနေရတာကြောင့်ဒေတာခံတွေအနေနဲ့လမ်းမဆက်သွယ်ရေးအခက်အခဲတွေလည်းရှိနေတယ်လို့ပြောပါရယ်။အောင်စေရစစ်စင်ရေးစစ်ကြောင်းဟာမြောက်ရီကော့ဂရိတ်အာရှလမ်းမကြီးကနေတဆင့်ဝင်ရောက်ပြီးနောက်က
ကရင်ပြည်နယ်အတွင်းတိုက်ပွဲတွေဆက်ဖြစ်နေတာပါပြီးခဲ့တဲ့2023ခုနှစ်အတွင်းကရင်ပြည်နယ်အတွင်းမှာကရင်ယူနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပေါင်း1000ကျော်ဖြစ်ခဲ့တယ်လို့ကရင်မျိုးသားစီယုံကရင်ယူကပြောကြားထားပါတယ်လမ်းမိုင်းပြန်ဖွင့်ဖို့ထိုင်းကုန်တဲ့ကြီးတွေနဲ့ကရင်လက်နက်ကင်တပ်ဖွဲ့တွေညှိနှိုင်းမှုတွေပြုလုပ်နေတယ်လို့လည်းမျိုးရီကုန်တဲ့အတိုင်းဝန်တွင်သတင်းတွေထွက
မြန်မာဘက်ကျမ်းမှာရှိတဲ့သက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ထိုင်းနိုင်ငံကပူးပေါင်းဆောင်ရွက်လိုတယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးမာရစ်ဆန်ကျန်ပွန်ဆာကလည်းစတေမလာစကူရနေ့ကပြောကြားထားပါတယ်။အဲ့ဒီလမ်းမကိုပြန်လည်မွမ်းမံပြင်ဆင်ပြီးရင်နေဆက်ကုံတွေရေးချုံဝေးစေဖို့ထိုင်းမြန်မာနေဆက်တည်ငြိမ်အေးချမ်းရေးကိုတေချာခိုင်မာစေဖို့လည်းအားထည့်လှုံ့ဆော်လိုတယ်လို့ထိုင်းနိုင်
ကျွန်တော်တို့ကနေစက်ကောင်စီနယ်ရောတော်လန်ရေးအင်အားစုတွေနဲ့ပါညှိနှိုင်းဖို့လိုအပ်မယ်လို့သူကမှတ်ချက်ပေးခဲ့ပါတယ်။အရေးပါတဲ့ကုန်သွယ်ရေးလမ်းကြောင်းတစ်ခုဖြစ်တဲ့အာရှလမ်းမကြီးဟာထိုင်းမြန်မာနယ်စပ်မြောက်ရီမြို့ကနေမြန်မာအိန္ဒိယနယ်စပ်တမူးမြို့အထိ900တုံးဆက်နှစ်မိုင်ကျော်ရှည်လျားတာဖြစ်ပါတယ်။ရခိုင်ကနယ်စပ်ကုန်သွယ်မှု ဒေါ်လာတစ်ဘီလီယံကျော်ရှိခဲ့တယ်။မြောက်ရီမြို့ဝင်းကျင်အေရိယာတွေမှာခုခံဒေါ်လာရဲ့တက်တွေကစစ်ကောင်စီတက်တွေကိုနေဆက်မြို့ကနေတိုက်ထုတ်မှုတွေလှုပ်ဆောင်နေကြတာကြောင့်အခုနှစ်စောပိုင်းမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပြီးအာရှလမ်းမကြီးမှာကုန်သွယ်မှုတွေရပ်တန့်နေကြတာပဲဖြစ်ပါတယ်။ပြင်ပနိုင်ငံသားငွေကြေးဈေးကွက်အတွင်းမှာအမေရိကန်ဒေါ်လာငွေလဲနှုန်းအရဒေါ်လာကို၄၀
jet shige yagani, setemala nasangayani maro, tadolago ngarang pilaga, setemala nasachayani gani sabi, tadolago ngarang jaagu yashilagera pipare, pimpa pausi, online transpire, tadolago lirang koniati jasinagabi, sikong si lao campuhu ban bawi, laisinga panri, pokon tinkong lung and shinri, dolanguile no ngaro, tadolago tono ngaya winsene, a young way pilo kega, Custom Marigo Yang Chapi Rengwileno Ngaro, Totolago Natang Tia Jagani, Amuso Lirang Nia Chapitelu Diaware, Ban Chinchinja, a young way Pite Mwileno Ngaro, Totolago Natang Tia Chal Jagani, Amuso Don't Know She at the Jeppi, Piamyang Mwileno Nga, Don't Know Tonya to set out that the Mat Shi Jeppitelu, Pohubanga Popiat Havare, Akulu Dolazi Jasin Araha, Satonsi Nit Satonsi Lungan Shinrigo, American dollar, Lisa Kunatan Toyang Pitadalo, FH Trading Online Platform Gani, American dollar, Chowset Donan Jogo, Senatin Kweyang Pitaraja, Jasin Ladalule, Don't Tap Your Suta Jabare. Shengong Diagram Mashi Munerigo, Lina Eleja Sinine, Liesimbi Piro Melo, Mune Liesi Yoniga, Topian Jinat Havare, Setemala Nasashia Gasabi, Liesi Ta Kwewe Mugo, Shengong Dianshi, a Shibai, and Nau Pai. Yang bayi down by kaya lai, tempat sini lai mibiro melu suware. Todu semusuh ni gule, nenek guna yani nyanyi ngana iti da. Lea si mibian mibiro melu jenya cama pasi bare. Shengo miuma leca mibis nego, tercing tato ma pibi. Nenek ngana i asaingu tato jen pida jang, asa mibian muresi ni lelu mibian ni biduri gak pio bare. Kaya legu ane, anau bayi kaya teku da. Daya ku tongsai mibian ma pibi. Jangkaian tunggu garo, desain kue bi mibya mampir pare. Aku lagani sademi, ento samudon liasit dah garigo. Nasa jo domi kaukan mampir delo. Sekarang siye liasit suang wenzi tanaga topian haware. Liasit dah gak nontari biasin tamapu adua. Natau nasa ligunet selain langaya kapilo kere. Sekarang si siwe ma tawo dusung pia kera pia delo popiat haware. Aku tidak pergi ragaro, nampun ya siwa itu yang cawang yari web cepat. Di negara semua itu, dalam negara yang nabi azizin.